อ่าอม้าโอจิပြီးတော့အားလုံးကမှုသွင်းပြီးငိုတဲ့အချိန်မှာဥမာအမမပါတဲ့အခန်းအောင်မှာပဲအမမထွက်ဘူးပေါ့เนาะဘာလို့လဲဆိုတော့သူတို့ကအကုန်လုံးအမဟုတ်ကြည့်ပြီးတော့မှုသွင်းနေတဲ့အချိန်မှာအမဒီအခန်းထဲဝင်လိုက်ထွက်လိုက်လုံးနေလို့ရှိရင်သူတို့လည်းမှုအောင်မယ်လေအဲ့ဒါကြောင့်အမအမပါပါမပါပါအဲ့ထဲမှာပဲနေလိုက်တာမနေ့ကိုးနာရရနေနေ့3နာရီအထိပေါ့เนาะတခါလေဆိုသူတို့ကမှုသွင်းပြီးတဲ့ဟာက
နော်စီရဟဲငါပုံကြီးပါဝိုင်းဒုက္ခပဲပေါ့နော်ငါတင်းနေရတင်းနေရမသိကြအောင်မလဲဟိုအဲ့လိုမျိုးပေါ့နော်စိတ်တွေကိုအချားကိုရှောက်ခွင့်ပြရတယ်ပေါ့နော်အဲ့ဒါလေးကတော့အမားတို့ကအမှတ်တရလေးပါပဲဟုတ်ဒီမှာလေးပတ်တယ်ဒီကရှော့ပါခုခုရဆုံးပါလေအခုပဲနေတော့အရင်တော့ဆိုရင်တော့မလင်းကပွင့်လင်းပြောကိုကိုရိုင်းကနှောက်နေလို့လားတော့မဟုတ်အဲ့လိုတော့မဟုတ်အဲ့လိုမျိုးတွေတွားမှလောက်မှကန်ရမှတွေအရန်ကြောက်တယ်ပေါ့နော်အဲ့ဒီထွက်ကြောင်မလို့ဒီအလားပါနဲ့ပတ်သက်ပြီးတော့ပွင့်လင်းပြောအရန်ကြီးထိမ့်သိမ့်နဲ့ထဲမှာမပါဘူးပေါ့နော်ဒါပေမဲ့အခုဆရာနဲ့တွေ့တဲ့အခါကျတော့အများကြီးတော့မဟုတ်ဘူးပေါ့လေအပေါ်ရန်လေးတွေလောက်ကလေးတော့လုံးဖြစ်တယ်ဘာဖြစ်လို့လဲဆိုတော့ဆရာကိုကြည့်ပြီးတော့လဲမလင်းကအဲ့လိုအားကိုးခြင်းဝါတယ်ယုံကြည်ခြင်းသွားတယ်ပေါ့နော်နောက်အရန်လဲဆရာကအစီအစဉ်နာလေအရင်ကောင်းတယ်တကယ်လဲတော်ရဆရာတယောက်ပါဟုတ်ဟုတ်တယ်အမအဲ့လိုပေါ့နော်အဲကိုမွေးရဲ့မွေးနေ့ရလဲမမဲရပေါ့နော်အာသာနေနေ့မှာမွေးထားရသူဖြစ်တဲ့အတွက်ကြောင့်မလို့အဲ့လိုမွေးနေ့ရောက်ပြီဆိုငငယ်လေးတွေကမွေးနေ့ဆိုရင်မွေးနေ့လှုပ်လှဲ့ရမှာပေါ့နော်အဲ့ဟာမျိုးအဖေနဲ့မျိုးနီးပြီဆိုကြကြည်ကြတာပေါ့နော်အဲ့ဟာတော်တော်များများအမမမဲရအသက်22နှစ်အထိပေါ့နော်မွေးနေ့ကိုနှစ်တိုင်းတစ်နှစ်မပြတ်လှုပ်ဖြစ်တယ်ပေါ့နော်အဲ့ဒီနောက်ပိုင်းအမအသက်25မှာခလေးပေါ့နော်ကလေးရပြီးတဲ့အချိန်အမေတယောက်ဖြစ်သွားတဲ့အချိန်အားစပြီးတော့အတိလေးပေါ်လာတာတကယ်တကယ်ကြတော့မွေးနေ့မှာပေါ့နော်အဲမွေးနေ့ရှင်ဖြစ်တဲ့ကိုကိုကိုထဲပေါ့နော်ကိုကိုအသက်လွတ်ပြီးတော့မွေးထုတ်ပြီးတဲ့အမေကအဓိကပါလားဆိုတာကိုအမေနေရာကိုရောက်သွားမှတိသွားတယ်ပေါ့နော်အဲ့လိုတိသွားတဲ့အချိန်အားစပြီးတော့အတက်နိုင်ဆုံးအရင်တော့လို့ပေါ့နော်အဲ့လိုမျိုးငါပြောမအာငါမွေးနေ့ရှင်ဖြစ်တဲ့ငါပြောရမဆိုတဲ့အဲ့လိုမျိုးငါစိတ်ကိုတိတ်မရှိတော့ဘဲနဲ့အဲ့ဒီနောက်ပိုင်းမွေးနေ့လေးတွေတော့အမေကိုနားလည်ပြီးတော့ချစ်တဲ့စိတ်နဲ့ပေါ့နော်အမေဖြစ်စေခြင်းတဲ့ပုံစံလေးနဲ့ဖြတ်သန်းဖြစ်တာများတယ်အမအမေကကြတော့အသက်လည်း80ပေါ့နော်ဆိုတဲ့အခါကျတော့အပြင်ကိုတိတ်မထွက်နိုင်ဘူးအဲဒါပေမဲ့အိမ်မှာပဲသူကချက်ပြုတ်တယ်ပြီးတော့မောင်နှမတွေစုံစုံလေးပျော်ပါနေအောင်မြင်ရတယ်သူကပျော်တယ်အဲ့ဒီထွက်ကြောင့်နောက်ပိုင်းမွေးနေ့ဆိုလို့ရှိရင်တော့အမမမီဖြစ်စေခြင်းတဲ့ပုံစံလေးပေါ့နော်အိမ်မှာပဲမိသားစုစုံတယ်ပျော်တယ်ပြီးတော့ကိုနဲ့တူတူနေတဲ့ကလေးလေးတွေနဲ့ဂိမ်းဆော့တယ်စားကြတောက်ကြတယ်အဲ့လိုပုံစံလေးနဲ့ဖြတ်သန်းဖြစ်တာများပါတယ်ဟုတ်အမတို့ကကြတော့ပေါ့နော်တယောက်နဲ့တယောက်ကမိသားစုမှာပေါ့နော်အရင် surprise ဆိုလို့ဟာအကြီးမားပေါ့နော်ဟာအဲ့လိုမျိုးကြီးတွေဟဲလောက်ဟာလောက်တဲ့ surprise မျိုးမဟုတ်ပါဘူးဒါပေမဲ့တယောက်နဲ့တယောက်တယောက်ကမိတ္တာတယောက်ရလိုက်တဲ့အဲ့မိတ္တာ surprise လေးတွေပဲပြီးပြကြတာများပါရဲ့အခုမိမိဆိုရင်လည်းဒီလိုရောပေါ့နော်အမဒီနေ့မွေးနေ့ဆိုရင်မလှုပ်ရှုပ်နေတဲ့အခါကျတော့သူလည်းအလုပ်များနေရယ်ကွာအဲ့ဒီထက်တောင်လို့သူတော့လှုပ်ပြနိုင်မှာမဟုတ်ဘူးအမလည်းတတိတရားပေါ့နော်ဟဲဘယ်နေတော့ဘာဖြစ်တယ်တော့အဲ့လိုမျိုးကြီးလည်းမပြောဖြစ်တော့သူလည်းမင်းနေမှာပဲထင်တာပေါ့နော်အဲ့နေရာတော့အခုလည်းအလုပ်ရှုပ်တာအလုပ်များနေရတဲ့တေးချာဘာမှမလုပ်ဖြစ်ဘူးမနေ့ပိုင်းလေးဖီးယားပန်လေးတာအမေကတော့ဒါကတော့နှစ်စင်မပြတ်ပေါ့နော်ကျန်တာကတော့ဘာမှမလုပ်တော့ဘူးဆိုနေနေသူကဖုန်းဆက်ပြီးတော့မင်းကြီးကတသက်ရက်ဝစ်ပြီးတော့လာခဲ့တဲ့မိကိုလာခေါ်ရဲဆိုပြီးလဲပြီးတော့သူကအဲ့ဆိုင်နေပါလေသူပဲစီစဉ်ထားရဲစားဖို့တောက်ဖို့ထုံးစံအတိုင်းဘတ်ဒေးကိတ်ပေါ့နော်ဘတ်ဒေးကိတ်ကတော့အဲ့ဒါသူ့ရဲ့ဒါချစ်စရာကောင်းတယ်လို့ပဲပြောရမှာပေါ့လေအမမမဟုတ်ဘူးပေါ့နော်အမတို့တမိသားစုလုံးရောအမတို့နဲ့အတူတူနေတဲ့ကလေးတွေရောပေါ့နော်အကုန်လုံးတရုံမကျဲမွေးနေ့ကိုသူအကုန်လုံးမှတ်ထားတယ်မွေးနေ့တိုင်းမှာဘတ်ဒေးကိတ်ကိုအစီအစဉ်ပေးတာတော့အများတန်းကနှစ်စင်မပြတ်ကအားလုံးအတွက်ကသူပါပဲဆိုတဲ့အတွက်ကြောင့်မလို့လေဘာပဲပြောပြောပေါ့နော်ဒါမြစ်တာထားတတ်တဲ့အလေးထားလေးဟာအဲជីနူးကိုကောင်းပါတယ်အဲជីနူးစရာအလေးထားလေးသူ့မှာရှိနေတာလေးတခုတော့အမကျင်းမျက်မိပါတယ်ဟုတ်ဟာအမှန်တကယ်ပြောမယ်ဆိုလို့ရှိရင်လူကဘလောက်တင်တင်ကွာကိုကိုကိုကောင်းမှကိုလုံးမှာပေါ့နော်အမဟာတမီးကဒါကတော့ဒီလိုဖြစ်တယ်ဘလောက်ကြည့်ပြပြပြသူလုံးချင်မှရတာလေအဲ့ဒါကြောင့်မလို့အမအဲ့လိုတမီးကိုဆုံးမတဲ့အခါမှာတမီးကဒါကတော့လုံးမယ်ဒါကတော့မလုံးအောင်အဲ့လိုမျိုးပုံစံနဲ့မဆုံးမဘူးအမသူ့ကိုဖြစ်စေချင်တဲ့ပုံစံလေးတွေကိုအမကလုပ်တယ်အဲ့ထဲမှာမှသူအမ10% လုတ်ပြလို့ 1% ပဲပါပါ 2% ပဲပါပါပါတလောက်ကသူ့အတွက်ကောင်းတာပဲပေါ့နော်အဲ့ဒီအတွက်ကြောင့်အတက်နိုင်ဆုံးတော့ပေါ့လေကိုယ်မှလည်းမကောင်းတဲ့အချက်တွေရှိမှာပါဆိုတဲ့အခါကျဒီကောင်းတာလေးတွေသူရတဲ့လောက်ကလေးပါတာကိုပဲကိုကကျင့်တတ်နေပါပြီအဲ့လိုဟိုလိုကြီးလုံးဝမယ်ဆိုပြီးတော့ဒီလေးထလေးကလည်းအပွင့်လင်းပြောရင်အမတော်မလုံးဖြစ်ခဲ့တဲ့အလေးထလေးကိုသူလုံးဖြစ်သွားတာပါဟုတ်ဖြစ်တည်မှုကဖြစ်တည်မှုအတိုင်းပေါ်မှာပေါ့နော်
ကောင်းအကောင်းမြင်နိုင်အောင်အမြဲကြိုးစားနေတယ်အဲ့ဒီထက်ကြောင့်မလို့ဒီသမီးလေးအဲပဲရလာခင်ရောသမီးမရခင်ရောရှေ့ဆော့အဲရှေ့လျှောက်မဲ့ဟာတွေအတွက်ကောအတတ်နိုင်ဆုံးပေါ့နော်အကောင်းမြင်တဲ့အဲဖြစ်တည်နိုင်အောင်ပဲအမြဲကြိုးစားပြီးတော့မြင်ပါတယ်ဟုတ်အမကသူ့ကိုလေခုနပြောသလိုပေါ့နော်အဲ့လိုတတ်နိုင်သလောက်ပေါ့နော်တငယ်ချင်းပေါင်းမဲ့ပေါင်းနေဘာဖြစ်လို့လဲဆိုတော့လေအမကိုယ်တိုင်ရောပဲအမမိဘအရန်ကြောက်ရတဲ့သူကွာသို့တော်လည်းမိဘဘလောက်ပဲဘန်ကောက်ကြောက်ပြီးထားထားခုနကိုယ့်ရဲ့ဖြစ်တည်မှုကကိုယ်လုပ်တဲ့ပုံမှာအများကြီးမူတည်ရယ်ပေါ့နော်အဲ့အတွက်ကြောင့်မလို့ဟိုပေါ့နော်ဒီအခုအမြင်ကျေလာတဲ့ပုံမှာကောင်းတာတွေရှိတယ်မကောင်းတာတွေလည်းရှိတယ်ပေါ့နော်အဲသူတို့လည်းဒါသူ့ကိုအမားတို့ပညာတင်ပေးထားတယ်ဆိုတာသူအုံနောက်အသုံးပြုနိုင်အောင်အတွက်တင်ပေးထားတာဖြစ်တယ်အဲ့အတွက်ကြောင့်မလို့ဒီအုံနောက်ကကောင်းတဲ့အပိုင်းကိုတွေ့ရင်သူကောင်းတာခံစားရမယ်သူအုံနောက်ကကောင်းကောင်းမသုံးတတ်လို့ဆိုးတဲ့ဘက်ကိုရောက်သွားရင်လည်းသူဆိုးတာခံစားရမယ်အာသူမဟုတ်တာလို့နော်သူမဟုတ်တာခံစားရမယ်ပေါ့နော်အဲ့ဒါမျိုးလေးလောက်ပဲအမသူ့ကိုပြောဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့အခုခေတ်ကလေးတွေကဟာဟိုအမတို့ကတော့လိုမျိုးကွာအမတို့ကတော့ဆိုရင်မိဘအရင်ကြောက်ရတယ်မိဘအဲရိုင်းမနှစ်မမဟုတ်ဘူးမိဘမျက်လုံးကြည့်လိုက်တာနဲ့ဒီအမေဖေကဘာဖြစ်ချင်နေလဲဆိုတော့အမတို့ကတန်းသိတယ်အမတို့ခေတ်တုန်းကဒီလိုအုပ်ချုပ်ခဲ့တာဒါပေမဲ့ဒီခေတ်ကလေးတွေကိုကြတော့အမတို့အရင်အမတို့ခေတ်တုန်းကလိုရိုင်းနေပြီလဲပြောလို့မရသလိုမျက်လုံးနဲ့လည်းမမဲလို့မရဘူးပေါ့နော်အဲ့အတွက်ကြောင့်မလို့အာပေါ့အတန်းနိုင်ဆုံးကတော့အလံကောင်းလေးကိုပြပေးပြီးတော့ကောင်းချင်းဆိုးချင်းကတော့သူ့ဘက်သူ့ကိုဝေခွဲရမှာပါဟုတ်အဲ့လိုတော့သူမရှိဘူးဘာဖြစ်လို့လဲဆိုတော့အပွင့်လင်းလွန်လွန်လွန်အားကြီးလို့တောင်မှပဲကိုကလေအဲ့ဒါမျိုးသူကအဲ့လိုမျိုးအမားမမဟုတ်ဘူးဦးလေးတွေအဖတွေလည်းဒီလိုပဲအဲ့လိုသူတို့ကကျတော့သူတို့စိတ်ကအဲ့လိုမျိုးသူလည်းမဟုတ်တာမလုပ်တဲ့အတွက်ကြောင့်မလို့ဒီဥစ္စာဘာဘာကိစ္စပဲဖြစ်သူတို့တိုးသက်ပြီးလုံနေစရာမလိုဘူးဆိုတဲ့စိတ်မျိုးသူ့မှာများများရှိတယ်ဟာအရင်တော့ကိုပေါ့နော်အာရိုက်ခဲ့တဲ့ကားလေးအခုချိန်မှာပြန်ပြီးတော့လူငယ်တွေအမှန်တကယ်ဆိုရင်အမားတို့အသက်ရွယ်ရတာအမားတို့ရိုက်ခဲ့တဲ့ဟာနဲ့အခုခေတ်လူငယ်ဆိုအမားတို့တိကျမှတော့တိတော့မှာလေဆိုတဲ့အခါကျတော့ဒီကားလေးပေါ်လာတဲ့အထက်ကြောင့်မလို့မတိသေးတဲ့လူငယ်တချို့တချို့လည်းတိကောင်းတိသွားနိုင်မယ်ပေါ့နော်နောက်တကယ်လည်းကောင်းခဲ့တဲ့ဇက်အိမ်ဇက်အိမ်ကောင်းခဲ့တဲ့ကားလေးဖြစ်တဲ့အထက်ကြောင့်မလို့ဒီကားလေးပြန်တက်တဲ့ပုံမှာအမအရင်ဝမ်းသာပါတယ်ဒီကားလေးရိုက်တော့ဆိုလို့ရှိရင်လည်းအဲ့လိုပေါ့နော်အမားတို့တွေလည်းအများကြီးစူးစမ်းရတဲ့ကားမှာဒရိုက်တာတော့အမအကူပေါ့နော်နောက်ပြီးကြတော့ဥကျော်ဟင်းပေါ့နော်ဥကျော်ကတော့အထူးပေါ့နော်အရင်စူးစမ်းရတယ်ဘလောက်ထိလဲဆိုလို့ရှိရင်အဲ့မှာတကယ်အိုက်ထန်းထက်သမားတယောက်ဖြစ်ဖို့အတွက်ကိုသူကားမရိုက်ခင်တဲ့ဟိုကအဲ့ဒီပကံနေဘူးကမှဒီစွတ်ချက်ကျိုးတစ်လုံးနဲ့သူဘလောက်ထိလျှောက်သွားနေလဲဆိုတာအဲ့ဒီချွတ်လိုက်တဲ့အချိန်မှာဒီအဲ့ဒီစွတ်ချက်အရာအတိုင်းပဲနေလောင်ထားတဲ့ဟာကြီးအဲ့ဒါသူ့ရဲ့စူးစမ်းအားထုတ်မှုပေါ့နော်ဆိုတဲ့အခါကျတော့အမှတ်တရရတော့အများကြီးရှိခဲ့ရပါတယ်ဟုတ်အဲ့ခေရှိပြီးတဲ့ရေလူတော့မဟုတ်ဘူးပေါ့နော်အာဘာပဲပြောပြောဒါဒီကားမှာကားတကားကောင်းဖို့အောင်မြင်ဖို့ဆိုတာတူတယောက်တည်းကောင်းနေလို့မရဘူးလေဒီအမားတို့ဆိုရင်လေအမားတို့ထက်ဝါရင်တပါရင်ဦးချော်တော့ဘာလို့အများကြီးရဲ့အောက်မှာလိုက်ပြီးတော့သူ့ဟာနဲ့သူစီးမျောသွားရုံလေးပါပဲအဲ့အတွက်ကြောင့်မလို့အားလုံးရဲ့စူးစမ်းအားထုတ်မှုတွေအဲညီသွားတဲ့အတွက်ကြောင့်မလို့ဒီလိုမျိုးလေးဖြစ်သွားတယ်လို့အမထင်ပါတယ်ဟုတ်အမကလေအမဲတဲ့အမကိုအမကျင့်တဲ့အထင်မှာမပါဘူးကိုကိုကြည့်လိုက်လို့ရှင်အမဲတဲ့ဟာဟာဒီနေ့မှငါဒီလိုလေးလုပ်လိုက်ရင်ကောင်းမလားအဲ့ဒါအခုချိန်ထိပါပဲဟုတ်အမတ်တရားတွေကတော့အများကြီးပဲတော့ပြောရင်တော့အခုနကပြောသလိုဒီအမဆုံးသွားတဲ့အထက်အမတေသွားတဲ့အခန်းပေါ့နော်အဲ့ခန်းလေးမှာဆိုလို့ရှိရင်ညီကိုလေးရောက်အကုန်လုံးငိုကြရတယ်ပေါ့နော်တယောက်တစ်မျိုးစီစိတ်နဲ့အဲ့ဥစ္စာအဲ့ခန်းရိုက်ဖို့တော့ကိုမနေ့9နာရီလေးကနေရိုက်တာညနေ3နာရီအထိညီကိုလေးရောက်တယောက်ချင်းစီကိုမူမရောက်အောင်ပေါ့နော်ကိုမိုက်ကိုဥကျော်ဝိုင်းပြီးတော့မောင်းလိုက်ကြတာအဲ့ခန်းရိုက်တော့ဆိုအမအခောင်းထဲမှာပလက်နေနေရပေါ့နော်အမအင်တာဗျူးတိုင်းလည်းအမြဲတမ်းဖြေပါတယ်ဘာဖြစ်လို့လဲဆိုအမရင်ထဲမှာအရင်အမတ်တရားဖြစ်နေလို့ပေါ့နော်အမကိုကြည့်ပြီးတော့အားလုံးကမှုသွင်းပြီးငိုတဲ့အချိန်မှာဥမာအမမပါတဲ့အခန်းအောင်မှာပဲအမကမထွက်ဘူးပေါ့နော်ဘာလို့လဲဆိုတော့သူကအကုန်လုံးကအမကိုကြည့်ပြီးတော့မှုသွင်းနေတဲ့အချိန်မှာအမဒီအခောင်းထဲကဝင်လိုက်ထွက်လိုက်လုပ်နေလို့ရှိရင်သူတို့လည်းမှုအောင်မယ်လေအဲ့ဒါကြောင့်အမပါပါမပါပါအဲ့ထဲမှာပဲနေလိုက်တာမနေ့9နာရီကနေညနေ3နာရီအထိပေါ့နော်တခါလေဆိုသူတို့ကိုမှုသွင်းပြီးတဲ့ဟာကြီးကကိုနားထဲမှာကြားပြီးတော့ဟိုအဲ့ဟိုသူတို့တော့မသိဘူးကိုကလေမตายရနေပြီးတော့မျက်ရည်စီးချမိနေရပေါ့နော်စီးရဟဲ့ငါပုံကြီးပါဝိုင်းဒုက္ခပဲပေါ့နော်ငါတင်းနေရမသိကြအောင်မလဲဟိုအဲ့လိုမျိုးပေါ့နော်စိတ်တွေကိုအချားကိုရှောက်လွှင့်ပြရတယ်ပေါ့နော်အဲ့ဒါလေးကတော့အမားတို့ကအမှတ်တရလေးပါပဲဟုတ်ဒီမှာလေးပါတယ်ဒီကန်ရှော့ပါခုကမင်းရဲ့ဆုံးညီပါလေးအတော့ပဲနေတော့အဲ့ဒါအနုပညာသမားပဲလေအနုပညာသမားဆိုတာအနုပညာစိတ်သက်ကတည်တဲ့အထိဘယ်တော့မှကြာမှာမဟုတ်ဘူးပေါ့နော်အဲဒါပေမဲ့အခုချိန်ကကြတော့အမရဲ့အခြေအနေနဲ့အချိန်ခါအသက်အရွယ်အရာပေါ့နော်အဲဒီလိုလုတ်ခွင့်ရတဲ့ကားတွေရှိဖို့ကနည်းနည်းရှားသွားပြီလေရှိလာခဲ့မယ်ဆိုလို့ရှင်တော့တစ်ခန်းပဲအရာနှစ်ခန်းပဲအရာလုပ်နေဦးမှာပါပဲဟုတ်အဲဒါကဟိုပေါ့နော်ဒီအမတို့ဒီအနုပညာလောကရဲ့တူကျော်ဆိုလို့ရှင်လည်းဒါတကယ်ဟုတ်ပေါ့နော်ဟိုဟာကြီးဂူရီလို့ပြောရမှာပေါ့နော်ဒါပေမဲ့လေဟိုပြောမယ်ဆိုလို့ရှိရင်ဥကျော်ကရှေ့ရထွက်သွားတာပါအမားတို့လည်းနောက်ကလိုက်ရမှာပါဟုတ်
မလင်းလဲဒီကားလေးကိုမလင်းလဲကြိုက်ခဲ့တဲ့ကားလေးပါကိုကြိုက်ခဲ့တဲ့ကားလေးကိုအခုလိုမျိုးတကြောပြန်ပြီးပြီးတော့ပြိတ္တတွေကြီးခွင့်ရတဲ့အားကိုအမတွေ့ရတဲ့အတွက်အရန်ဝမ်းသာပါတယ်ကျေးဇူးလည်းအများကြီးတင်ပါတယ်ရှင်